八年嘞，都请地主啦。哦，别的古迹嘞，我也不来么幸福，不善点保护来么幸福。我今天听你说啊，当我养鸡吧嘞，大爷，我说把他妈撸过，撸个水的比水比大，大爷。咱土坡坡是哪个？哦，也没落吧？不，我那里啊，看人来听你的亲属着的，我那里啊，看人来听你的亲属着的。这个呀，爸爸，你别他妈说，看啥子事业哩？多没看啥什么事业，吹嘛不呢？多没看啥给哪里？是哪里？都罗来别收入呀的，都罗来自第一事业的，别米罗啊，听嘛，别米罗 respect 别路呀的，都包你的吧，大爷。这个那青阿好哩哩，变熟嘞，干大哩啵喏。哎，哪里个咯？大爷，我们要嘞么呢？背带钱的古小段，提着叫这个啊 ，time 的晚大嘞。哦，古话咯，那青阿好哩哩，手比咯，每段比拉都听个喇叭，这个哩嘞哩。哦，这青来加比啵喏，路来加比啵。哦，每月每个加比啦，是嘞，对个咯，是个嘞，他们咩？哎，这青阿好哩，不比咯，再比咯，不阿比啦，你喏，这个嘞阿对呀啦啵喏。ที่เคยรำมีเสียที่อารมณ์อาชีพสิทธิ์คู่มาโชว์ในงาไม่ทับปั๊บนี่เนี่ยแต่เชื่อติดสุราโอ้ปีตะกุชิเงงวยยาบุเลยบ่หงฟูปัสสันเตียบ่บุเลยบ่หงฟูชิเงจึงก็ฮอลลูนี่เนี่ยเป้งาสิ่งนี้ตลอดปีตะดีเลยสิ่งนี้มาเป้งาพี่เอาตลอดปีตะดีเลยพี่เอาลูกสุบีโร่ชิเงเอนเตอร์เทนเนอร์เตียอันนี้เนี่ย第四来接接班嘞，大爷，阿爸不听，今年又叫多少钱嘞？养不着吧嘞？哦，今年的今年是吧？大我养鸡吧嘞，大爷，我说把他妈撸过，撸个水的比水比大，大爷。咱土坡坡是哪个？哦，也没落吧不？也来搞你嘛？哦，但阿来你牛你嘛不咯？不，都到嘞，木烟第四都过咯，哦，不都不落嘛？不落看嘛嘞？不看啥内幕，这个嘞第六把呗，这个嘞以前我得请你说个嘞，说明白，这个变数低的，路边来看着嘛，来看哪里，哦，不他妈木烟我呗，来看着了哦，哎咯，哦，这个思路嘞大破坏的哦，你的钱的不够，哦，够啊，够再大的思路没有，别大爷，现在养没得钱，我估计就要了不喏。这个嘞，那搬家应该不多了，苦，阿得的叽叽叽喇嘛呗，硬硬拉拉么好不？这里嘞，都是阿龙嘞，阿得叽叽喇嘛呗，硬拉拉么稀少，哦哦喇嘛呗，阿呀么 OK 么大爷，就跟你哩爸爸变来呢，这里哩不喏，阿哩嘛让阿哩乐得呢，是嘞，和阿哩不喏，和阿哩 sense 里下来嘞，乐性干的阿美不？大爷，哎哟，我的毛呢，多没钱呢，比那边大呢，啊。都一花肉水，这个月啊，不花的不，啊不花的不花的不喏。你的钱呢？这个比较贵呀，大哥，都是瑞高里的他给了，哎，都是里的苏给了，这个比较拿心眼啊。啊，皮亚里的色，这个比较拿汤嘛了不喏。第六位，这个比较对来的，闹啦闹哒，这个也大的米的米米的，那帮西拉梅，那边这个牛舌的，牛舌的什么那边都多大爷，这个绿皮亚嘛的，这个软的，啊，米有的皮更差味，那边啊。花儿哩，皮多没？阿里卡咱这个的卡里哩，对，这个的 record 哩啵喏，他多米克拉苏给啦，他个罗多高尼苏给啦，他罗多希玛尼维苏给啦，他罗多梅苏说，阿拉牛哩哩 record 哩哩，这个讲个是真的哩，那的钱在多米克拉什么事业钱嘛啵喏？当然，他们的米哩米这个，别米罗哦，他哩啦，哦。多米卡苏给哪里？苏哪里？都罗来比较收入呀的，都罗来自第一时间的有比较米罗啊听嘛，比较米罗 respect 比罗呀的，都包你的吧，大爷。Go go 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 ye go go ye today。这个阿罗罗阿罗阿罗罗里面没查完，这个看啥节是你的命啊？这个非是你的亲。这个嘛，看啥子事业哩？比如说呢，情绪呢，我那的情绪呢，我那的啊，看人嘞，今年的情绪不对；我大的啊，看人嘞，今年的情绪不对。这个呀，爸爸，你不要他妈说看啥子事业哩？哎呦，
ဝန်နေဝတ်တိုင်ချစ်ကဲချင်းဆိုလို့ဆိုအဲ့ဒါသားတို့သဘောပေါက်လိုက်တော့အဲ့ဒါချစ်ကဲလာပျော်နေလို့ပဲချစ်ကဲဝန်နေနေလို့ပဲဆိုတာအသာသဘောပေါက်လိုက်တော့ချစ်ကဲဟိုဆိုနိုင်သေးရပေါ့ဒါရေဟိုဆိုသွားမှာပေါ့နော်ဒါပေမဲ့အမြဲတမ်းကြည့်လိုက်လို့ဆိုနေမှာမဟုတ်ပါဘူးလူတွေပျော်နေတဲ့အချိန်မှာချစ်ကဲဆိုပြမယ်လူတွေဝန်နေနေတဲ့အချိန်မှာလည်းချစ်ကဲချင်းလေးတွေဆိုပြမယ်ပေါ့နော်ခံစားချက်ကိုက်ညီသွားရင်တော့ဒါကတော့အဆင်ပြေတာပေါ့အခုမှတငားပုတ်သေးပါပဲတာရင်ငားပုတ်သေးချင်းငယ်တင်ထားတာတန်တဲ့တချင်းလေးတော့ချင်းငယ်တူကြလေးတွေအိမ်မှာဂီတာလေးတွေတီးတာတာရှိရဲ့ချင်းငယ်တူလေးတီးတာတာရှိတယ်ခုနဂျော်နသန်လေးတီးတာတာလေးရှိတယ်အဲ့ဒါလေးချင်းငယ်တော့မတင်ဟိုပလေးပြည့်တက်ကိုမတင်ရသေးဘူးအချင်းငယ်ပျော်တဲ့နေလေးတင်ပဲကွာဘာဖြစ်ဝမ်းနေနေနေမှာတင်ပဲအဲ့လိုလေးရှိထားတာပေါ့နော်အမြဲတမ်းကြီးတင်နေပြန်တော့လေသိမကောင်းပေါ့နော်သိမကောင်းပေါ့ဟိုအရင်ကြီးလဲချပြလို့မကောင်းတဲ့အချိန်အရင်ကြီးလဲနောက်ဆုံးလို့ရတဲ့အချိန်လဲမဟုတ်တော့အချိန်လေးတွေကတ်ပြီးတော့ကတ်တက်ပြီးတော့တာကြီးတင်ပြပါမှာပါနော်အချင်းချပါတာလေးမင်းမေးဆိုတောင်းပေးနေတယ်တနေ့နေ့တို့ပြန်တွေ့အဲ့ဒီဝေးရတာသမီးဆိုတာလေးရလေချစ်ငယ်ရင်ထဲမှာဖြစ်တာကြားလာပါပြီတာရင်ဟောချစ်ငယ်တို့ကဘာလဲဆိုဟိုနေဆိုနေပြားလေးသွားတယ်ဟိုဥပမာဘန်ကောက်သွားတယ်စင်ကာပူသွားတယ်မလေးရှားသွားတယ်မြန်မာနဲ့နီးစပ်တဲ့နေဆက်ကလေးတွေမှာဆိုရင်မြန်မာတွေအများကြီးလာကြည့်ကြတယ်ပြည်သက်တီထောင်မကသူတို့လေးပါလေပတ်စံလေးတွေစုစုပြီးတော့အိတ်ပွဲကိုလာကြည့်ကြတာ哦အဲ့ဒီခါကျကလေးလေးမြင်ရင်ချစ်ငယ်မြိတ်ကြတယ်အော်ဒါငါသားသမီးအရွယ်လေးတွေမြိဝေးဖောက်ပြီးအလုတ်လာလှုပ်ရတယ်ပေါ့နော်ဒါလည်းသူတို့ရဲ့မိသားစုတွေရုံးကာရာကိုအဲ့ဒီခါကျရင်ချစ်ငယ်သူတို့ပြောပြတယ်သားတို့သမီးတို့စီကန်းရှိပါနော်ရိုးသားပါနော်သားတို့ဒီချိန်မှာသားတို့ကဝန်တန်းနောက်တစ်ခါချစ်ငယ်လိုက်သားတို့အလုတ်ရှင်ဖြစ်တဲ့ချစ်ငယ်မြင်ကျင်နေဘာသာကိုသားသမီးရွယ်ကိုကိုချစ်တယ်လေဟိုအရာပြည့်စုံနေသားရဲ့ဘယ်နိုင်ငံသားသွားပြီးအလုတ်လုပ်လဲနော်ရိုးသားမှုသည်ကိုယ့်ရဲ့အလုတ်ရှင်ကိုကိုယ့်ရဲ့ဝန်တန်းခြင်းကိုကြည်ညိုတယ်လေးစားတယ်ရိုသေတယ်အလုတ်တွေအများကြီးရနိုင်နေဆိုပြီးတော့ချစ်ငယ်သူတို့အမြဲတမ်းဆုံးပါခဲ့တယ်လေအဲ့ဒီကချစ်ငယ်ကရီအဲ့တချင်းလေးတွေရေးချင်တာလေတို့ငေးငေးချိုးစကားတို့မကြွယ်တကြွယ်ချီဘူးရင်မိဘတွေရဲ့ရင်ထဲမှာတွေးကြည့်ခလေးလေးတွေရဲ့ရင်ထဲမှာပဲတွေးကြည့်သူတို့ဒီကိုမိဘစီပဲပြန်လာကြတာလေမိဘတွေလည်းဒီလိုပဲကိုသားသမီးပဲမျှော်တယ်အဲ့တော့ချစ်ငယ်ချင်းတွေမှာခံစားချက်အရင်ပြင်းထန်သွားတယ်ကိုသားသမီးလေးတွေကိုချစ်တယ်နော်သားတွေအရွယ်တွေသမီးတွေအရင်ကိုပို့ချစ်တယ်လေဆိုတော့ဒီတန်တော့ချစ်ငယ်ရေးခိုင်းတယ်။ตาရေးချစ်ငယ်ရေးပြပါ။ဘာလို့ရေးပြရမှာလဲချစ်ငယ်။မိဘနဲ့ပတ်သက်တာ။အချစ်ငယ်သူ့ကိုရေးခဲ့တော့နှစ်နှစ်ကျော်လောက်ရှိပြီตาရေး။ तू ကလည်းအရင်အလုံများတဲ့အချိန်ဆိုတော့ตาရေးချစ်ငယ်အဲ့ဒါရေးပြပါဆိုရေးပြမယ်တဲ့။ तू လည်းငုတ်လာတဲ့အချိန်ရေးပြမယ်ဆိုတော့တကယ်လဲစာသားကအရင်ကောင်းပါလေ။အရင်ကောင်းလို့တချို့စာသားတွေဆိုပြန်တော့ဖြုတ်ပါလေ။ဘာကြောင့်လဲဆိုရင်ထဲကိုထိလုံးလို့ထိလုံးလို့ตาရေးဒါအရင်ထိရဲ့ချစ်ငယ်မခံစားနိုင်တော့ဘူးပေါ့နော်။အဲ့လိုပေါ့အဲ့လိုမျိုးလေးတွေဖြစ်တဲ့အခါကျတော့သူလည်းခံစားချက်နဲ့ရေးတယ်ချစ်ငယ်လည်းခံစားချက်နဲ့ရေးပြပါဆိုတော့ဟိုမိဘနဲ့သားသမီးဝေးကွာနေတဲ့ကာလမှာဒီသချင်းလေးကထပြီးတော့ပြီးတတ်ခြင်းနဲ့ရောက်သွားတာပေါ့တားရင်ဟိုပို့ပြီးတော့ဟိုအချစ်တွေဘာတွေထက်ဆိုင်ရင်ဒီကာလမှာအချစ်တွေအလွမ်းနေအချစ်တွေအလွမ်းနေအဲမှာဒါလေးကထူးထူးခြားလေးဖြစ်သွားတာပေါ့ဒါရေဟိုမိဘဘွေလေးဖြစ်သွားတာပေါ့အဲ့တော့ပြီးတတ်ခြင်းတဲ့ကိုရောက်သွားတယ်လို့ချစ်ငယ်ထင်တယ်နော်ထင်တာပေါ့ဒီသမီးတို့ရေမချာခင်မမတော့ကြောမေဒီချမလေးနေမူရီချမ်းသလားပဲဘာရေတဘာဝလဲချစ်ငယ်ဦးလေးအင်းအားတွေပေးရဲ့ဒီလားအဲ့ဒီချိန်မှာလေရောင်မီလာကနီးပြီးသားတို့ရေတာခင်မပြန်တွေ့ချမေအသူကလီဒီမူရီတက်နေအောင်တားရေယေစုမာနဲ့မကြောက်ပါနဲ့ပေါ့လီထန်နေရလဲသားတို့မကြောက်ပါနဲ့ဆိုရဲဟိုစာသားလီရလီဆိုနေအချိန်မှာမိုးရီရွာချတာတားရဲ့လီရလည်းအော်တိုမက်တစ်လီလီရလည်းတကယ်ဝိတ်ကိုတိုက်လာတာတော်တော်ကြီးပြင်းတာပြီးလဲပြီးရောမိုးရွာတာဥပမာဆိုမိုးအတုနဲ့ရိုက်ရမှာလေဒါပေမဲ့မိုးကတဘာဝရဲ့လေမိုးရီရွာချပြီးလိုက်တယ်ဆိုတော့တခြားအခန်းလေးတွေထမင်းစားဝိုင်းလေးတွေမှာစားနေတဲ့အခန်းလေးတွေမှာဆိုနေရတားနေတယ်တားရဲ့အားလုံးလေးရိုက်ပြီးသွားရောမိုးတွေလီလီကြွာချလိုက်တော့အမလေးတဘာဝကလည်းငါ့ကိုဆုလက်တီးပေးတယ်ဆိုပြီးတော့ဟိုတဘာဝကိုလည်းချစ်ငယ်ဆုကျေးဇူးတင်မိတယ်လေမောင်တိုင်းလောကထာလေမိသားစုအတွက်ကိုရှာဖွေရအဲ့တော့အဲ့ဒီရိုက်တဲ့အချိန်မှာလေချစ်ငယ်ဝိုက်ကူညီပံ့ပိုးပြပါတယ်အဲ့ဒီဘာလေးရိုက်တဲ့နေရာက
တညင်ကြောက်တမ်းပေါ့နော်အဲ့ဒီဂျွာကတံတားလည်းမရှိဘူးတိုင်းရှုပ်ဘွက်တွေကိုရှောက်လာတာချစ်ချစ်ကလူလာမေးဆိုလို့ဆိုတံတားလေးထိုးပေးလိုက်တယ်အစင်ပြေသွားတာပေါ့တာနှစ်ပင်လေခွေးနှစ်ခုကိုဖြတ်ပြီးတော့ချစ်ကလူဖြတ်တာလေတကယ့်ကိုချုံလင်းမတက်ပဲတာရဲ့ဟိုဘွက်တီအိုင်နေကိုပတ်သက်တော့နုံနေဖြစ်တာစပားဆိုင်တဲ့နေရာလေးတွေဖြစ်တဲ့ခါကျတော့မြစ်ကြီးကပြော့လာပေါ့တာရဲ့အဲ့တော့တော်တော်လေးတော့ခက်ခက်ခဲခဲတော့ရိုက်ခဲ့ရတာဟိုရိုက်ခဲ့ရတယ်တကယ်လည်းပင်ပန်းခဲ့တယ်ဒါပေမဲ့ပင်ပန်းသလောက်လည်းပြီးတဲ့ရင်တွေကိုထိတယ်ဒီတချင်းလေးကြားတယ်လူကငိုချင်တယ်ဆိုတော့လေဒါအောင်မြင်တဲ့ခေါ်ပါပေါ့နော်ဒါနော်ဟိုချစ်ကေဆိုတဲ့ဘောကလေဟိုဒါလေးကဟိုသူတို့ခံစားချက်နဲ့ညီသွားတော့ဟိုအောင်မြင်တယ်လို့ဆိုပါပေါ့ဒါရင်ပွဲလေးပွဲတွေခုဖို့လဲမစိစားပါဘူးဒါရင်ကို့အသက်အရွယ်နဲ့ကို့ကျန်းမာရေးနဲ့လည်းကို့ကြည့်ရတော့ပါလေဒါအဲ့ကြောင့်မို့ချင်းကဟိုဘာပလန်မှချင်းကမရှိထားပါဘူးတခုတော့ရှိရဲ့ဟိုမိသားစုနဲ့ဖြစ်ဖြစ်တခုခုပေါ့လေအဲ့လို oversee လေးဖြစ်သွားလဲကြမယ်ဒါလေးတော့ရှိတယ်ဟိုအဲ့ဒါ confirm မဟုတ်သေးပါဘူးအမေရဲ့အခြေအနေပေါ့မူတည်သေးရလေဒါလေးပဲချစ်ခင်ရှိတာပါတခြားဒီလိုပွဲတွေဘာတွေကိုတော့ချစ်ခင်ခေါင်းနှင်းပါလဲပထက်ထားသေးပါဘူးအဆီဇန်လည်းမရှိပါဘူးတာ